ကျွန်တော် The Boys မှာ season 3မှာဒါပါဝင်ဖြစ်တာတော့ကျွန်တော်ဒါဒုတိယတစ်ခေါက်ပေါ့เนาะကျွန်တော် season 2တော့လည်းတစ်ခေါက်တော့ဝင်ပါဝင်ဖြစ်တယ်ပေါ့ဒါပေမဲ့ကျွန်တော် fail တော့ fail သွားခဲ့တယ်ဟုတ်အဲ့လိုလေးပါအဓိကလေးကိုဘယ်လိုပြောမလဲကျွန်တော်တို့ကဟို music အတိုင်းဝိုင်းလုံးဝမရှိဘူးရတော့မဟုတ်ပါဘူးဟိုကျွန်တော်တို့ရှိသိရှိလိုက်တဲ့အတိုင်းဝိုင်းတွေတော့ကျွန်တော်မှရှိရဲဒါပေမဲ့ဟိုကျွန်တော်ကနေရဗျကျွန်တော်နေရဆိုတော့အဓိကကျွန်တော်တို့နေရတက်လာတဲ့ဟိုတက်လာပြီးအောင်ပေါ့နော်ဒီ music ကိုလုပ်တဲ့လူငယ်တွေတော်တော်များများဟိုဘယ်လိုပြောမလဲအရင်ဆုံးနေတဲ့စားစရာနေစပြီးတော့ဟိုဟိုတိုင်ပတ်တာပဲအဲ့ဒီကိစ္စတွေအရင်ဖြည့်ရှင်းပြီးတော့မှကျွန်တော်တို့ဒီမှာဟိုကိုယ့်ရဲ့လုံးဆရာရှိရာလေးဟိုလုပ်ပေါ့နော်အပြင်မှာဆိုတော့ဒီဟာကနေပြီးလုပ်လို့လေကျွန်တော်တို့အရင်ဘယ်လိုပြောမလဲဟိုဟိုပေါက်မြောက်သွားတဲ့ဘောကျိုးသားနေအဲ့လိုမျိုးပောက်သွားရဆိုတာမျိုးတိတ်မရှိဘူးခင်ဗျာဆိုတော့ကျွန်တော်စဉ်းစားတယ်စဉ်းစားတော့ဟိုဒီဘာပြောပြော The Voice မြန်မာဆိုတော့ကျွန်တော်တို့ဒီ program ကြီးကအနောက်နိုင်ငံတွေမှာလည်းတို့ဘောနော်နိုင်ငံမှာတော်တော်များများကျွန်တော်ကြည့်ပြပါတယ် The Voice Germany တို့ The Voice Global တို့ဘောနော်တို့ဒီမှာလည်းအစီအစဉ်အရန်ကောင်းတယ်အရန်ကောင်းတော့ဘာပြောဒီ program ကြီးကကျွန်တော်တို့ဘယ်လိုပြောမလဲတက်သက်စလူငယ်တွေဘောနော်ဟိုပန်ကောင်းကောင်းပန်ပိုးပေးနိုင်တယ်ထင်လို့ပါဟုတ်ဟုတ်ဒီတိုင်ဝဲဝင်ကန်ဒီမှာကျွန်တော်အချိန်ယူရတာဟုတ်အရင်ကြီးတော့တင်မှာအချိန်တိုင်းအချိန်ပြည့်ကြီးဒီဟာကြီးလေ့ကျင့်နေရမျိုးကြီးတော့ကျွန်တော်မှာအဲ့လိုမျိုးတော့မရှိပါဘူးဘာလို့လဲဆိုတော့ကျွန်တော်ကဒီသချင်းကိုရွေးလိုက်ပြီဆိုတော့ဒီသချင်းထဲမှာကျွန်တော်ဟိုစီးမျောမှုတွေစီးဝင်မှုတွေကျွန်တော်ဟိုအပြည့်ရှိပြီးသားလေဆိုတော့ဟိုအဲ့လောက်ကြီးတော့အချိန်အရင်ကြီးတော့ယူရတဲ့ထဲမှာမပါပါဘူးဒါပေမဲ့ဆရာထွေးနေသချင်းဖြစ်တဲ့အတွက်ဒီကဟိုအရန်တော့ဟိုတာဝန်ကြီးရေပေါ့နော်ဘာလို့ဆိုတော့ဆရာထွင်းနေရဲ့ဟိုသူ့ရဲ့ဒုတ်ရှေ့မှာပေါ့နော်လုတ်သွားတယ်သူလုတ်သွားခဲ့တဲ့အနုပညာသူပြသွားခဲ့တဲ့အနုပညာကြီးကအရန်ဟိုဘယ်လိုပြောမလဲလက်ရမြောက်တယ်အရန်ကြီးမားရေပေါ့နော်ဆိုတော့သူ့ကိုအားပေးရဲ့သူ့ရဲ့ပရိသတ်တွေကလည်းဟိုဘယ်လိုပြောမလဲဆရာထွင်းနေသချင်းအနေနဲ့ပတ်သက်လာလို့ရှိရင်ဟိုတိတ်ပြီးတော့ဟိုဘယ်လိုပြောမလဲလွယ်လွယ်နဲ့လက်ခံလေးလည်းမရှိဘူးပြီးတော့ဟိုဘယ်လိုပြောမလဲနည်းနည်းလေးအတိုင်းဆောင်ပြင်းကိုတိတ်ကိုမကြိုက်ကြဘူးဆိုတော့အန်နေတော့များပါရဲ့အန်နေများရဲ့ဆိုပေမဲ့လည်းကျွန်တော်အရင်ကြိုက်တယ်ပြီးတော့ကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲလုံးဝလေးစားဆန်ထားရတဲ့ပုံကိုလည်းဖြစ်တော့ကျွန်တော်အရေးဆုံးပြီးဆိုလိုက်ရပါဟုတ်ဂျင်းဆိုင်ပြတ်ကျော်ခဲ့ရတဲ့အပိုင်းဆိုတော့ဟိုဘယ်လိုပြောမလဲကျွန်တော်အဲ့ဒါကိုပြောမယ်ဆိုလို့ရှင်ကျွန်တော်ပြီးခဲ့တဲ့နှစ်ကဟိုပြန်ရဲတဲ့အကြောင်းအနေနဲ့ကျွန်တော်စပြီးတော့ပြောပြရမှာပဲကြာရှုံးမှုအပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမယ်ဆိုလို့ရှင်တော့မနစ်ကတော့အဲဟို The Voice မှာ season 2ကနေအဲ့ရနေစချီပြီပဲကျွန်တော်ပြောပြအောင်ပါပဲဘာလို့လဲဆိုတော့အဲ့တော့ဟိုကိုယ့်ရဲ့ပေါ့တက်လာပိုင်းလောက်ဖြစ်မယ်လေကျွန်တော်တို့ကဟိုအဲ့မှာစပြီးပြန်ရတာဟိုကျွန်တော်တို့ဒီရိုက်တာပြုတာပါညာအရင်ရိုက်ထားတော့ဒီ blind audition အဆင့်ကိုပဲကျွန်တော်တို့ဒါဟိုကြိုပြီးတော့ရိုက်ထားပါဒါပေမဲ့ဟိုအနောက်ကအပိုင်းနေရကျွန်တော်အဲ့လိုမျိုးကြိုပြီးရိုက်ထားတာမျိုးတော့မရှိဘူးခင်ဗျာအဲ့ဆိုနောက်ထပ်အဆင့်နေရာတော့ဘယ်လိုလာအောင်မလဲဆိုတော့ဟိုဘယ်လိုပြောမလဲကိုကိုလည်းရင်ခုန်တယ်ပြီးတော့ကိုကြားရဲ့ဟိုဘယ်လိုပြောမလဲသူ့ရဲ့စီမံမှုတွေအောက်မှာကျွန်တော်တို့ဘယ်လိုဆက်ပြီးတွားရမလဲပေါ့နော်အဲ့တစ်ချက်လည်းရှိရပြီးတော့ battle round ဆိုတာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုဘာပြောဟိုရှေ့အစီအစဉ်တွေမှာလည်းကျွန်တော်ကြည့်ဘူးခဲ့လीနှစ်ယောက်ဆိုအောင်မှာဆိုတော့ကျွန်တော်ရဲ့ဘယ်သူရဲ့ကြမလဲပေါ့နော်အဲ့ဒီဟာကြီးကအစရင်ခုန်ပါတယ်ဒါပေမဲ့ဟိုပြောရမယ်ဆိုရင်တော့ကျွန်တော်တို့ဘလိုနီးနဲ့ပဲဘလိုပုံစံနဲ့ပဲလာလာဒါကျွန်တော်တို့နောက်တစ်ဆင့်ပါဝါကြီးဖြစ်တဲ့အတွက်ကိုယ့်ကို confidence ရှိရှိနဲ့နောက်တစ်ဆင့်မှာလည်းဟိုဘယ်လိုပြောမလဲကျွန်တော်အကောင်းဆုံးကျွန်တော်ကိုချက်တဲ့ခင်တဲ့သူတွေကျွန်တော်အပေးရဲ့ဟိုပါပေါ့ပြောမယ်ဆိုမိသားစုပေါ့နော်ပြိဿလို့တော့မသုံးချင်ပါဘူးဆိုတော့ကျွန်တော်အပေးရဲ့မိသားစုတွေအကောင်လုံးကိုကျွန်တော်ကတို့အပေးရဂျိုးနားအောင်တော့ကျွန်တော်အကောင်းဆုံးဂျိုးသားသွားမှာပါဟုတ်ကျွန်တော်က 100% အောင်မှာဟိုဘက်ရအောင်လေကိုကြားနဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ်လောက်တော့ supporting ပေးနိုင်မလဲဆိုတော့ကျွန်တော် 100% နေပြီးဟိုဘက်ကိုဟိုဘက်အထိကိုကျွန်တော်ရောက်တယ်အဲ့လောက်အထိကိုကျွန်တော်ပြောချင်ပါတယ်ဘာလို့ဆိုတော့အကုန်လုံးလည်းသိကြပါတယ်ဆိုတော့အဲ့အရန်အများကြီးတော့ကျွန်တော်မပြောတော့ဘူးဟုတ်ကျွန်တော် music နဲ့ပတ်သက်ပြီးတော့ဘာကြီးလောက်ထားရှိလဲဆိုရင်အစိုးပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုနောက်ထပ်ရက်အနေငယ်တော့တင်ပါဘောနော်ဟိုကျွန်တော်ဟိုဟိုတယောက်တည်းပေါ့ဆိုလို့အဲ့လိုမျိုးစောင်းလေးတချင်းလေးတစ်ပုတ်ပေါ့ဟို online ကနေပြီးတော့ဟို official ထွက်မှာပဲဘယ်ဟိုပါ music အဲ့လိုမျိုးဟို streaming နဲ့ထွက်ဖြစ်မလဲတော့ကျွန်တော်မပြောတော့မပြောခဲ့တယ်ဒီပေါ့နော် official ထွက်ဖို့ရှိရယ်ပြီးတော့production တစ်ခုနဲ့လည်းကျွန်တော်က
ဟိုဟိုပါဘောအလုံးလုံနေပေါ့နော်အလုံးလုံနေဆိုတော့အဲ့ production မှာလည်းကျွန်တော်ဟိုကျွန်တော်ဆိုရတဲ့သင်းလေးရှိရဲ့အဲ့သင်းလေးကလည်းမကြခင်တော့ track နိုင်မယ်ထင်ပါတယ်ဒါကသင်းရေးတဲ့အဲ့သင်းဆိုတဲ့ဘက်နဲ့ပတ်သက်ပြီးတော့ပေါ့နော်သင်းရေးထားတဲ့ပတ်သက်ပြီးနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်မကြသေးခင်ကပေါ့နော်ပြီးခဲ့နှစ်နှစ်ကုန်ပိုင်းလောက်ကဟိုမဝိုင်းစုခိုင်တဲ့ရဲ့အာနွားချောင်းသူ album ပေါ့နော်အဲ့ album ထဲမှာအာ every time ဆိုတဲ့သင်းလေးကိုဟိုကျွန်တော်ရေးပေးထားပါတယ်ပေါ့နော်ကျွန်တော်ရေးပေးထားတယ်အားအပေးကြအောင်ကျွန်တော်ရေးပေးထားတယ်ပြီးတော့နောက်ထပ်ဟိုသင်းနေတော်တော်များများလေဒီကျွန်တော်ဒီအနုပညာဒီကျွန်တော်ဒီ music industry ထဲမှာဟိုအောင်မြင်ပြီးသားအဲတချို့တော့ပေါ့နော်နာမည်တော့ထုတ်မပြောတော့ပါဘူးအဲတချို့တော့ artist တွေနဲ့ကျွန်တော်အလုပ်တွဲလုပ်ဖို့လည်းရှိပါတယ်ပြီးတော့ကျွန်တော်ဒီအခု The Voice မြန်မာ season 3မှာပဲအာဒီကျွန်တော်တို့ပြိုင်ပွဲရင်အချင်းချင်းပေါ့နော် constant အချင်းချင်းကိုဟိုကျွန်တော်ရေးပေးထားတဲ့သင်းလေးနဲ့ track မဲ့သူတွေလည်းရှိရဲအဲ့လိုမျိုးပေါ့အများကြီးပဲဒါတခြားအဆိုပြိုင်ပွဲတွေကဟိုအဲ့လိုမျိုးလည်းရှိရရှိပါတယ်ဟိုဒါကကျွန်တော်ရေးတဲ့ဘက်နဲ့ပတ်သက်ပြီးတော့ထပ်ပြီးပြောပြပါမှာဆိုတာရေးတယ်မဲ့အနုပညာပြောလीအတူတူပဲဆိုတော့ဟုတ်ကျွန်တော်အားပေးတဲ့သူတွေအကောင်လုံးကိုကျွန်တော်ချစ်တာချင်းတော့အတူတူပါပဲခင်ဗျာဟိုဒါမဲ့လေကျွန်တော်ဟို season 2တုန်းကကျတော့ဒါကျွန်တော်အကြာဆုံးခဲ့ရတယ်အကြာဆုံးခဲ့ရဆိုတော့အဲ့အချိန်တုန်းကကျွန်တော်ဟိုချစ်ပေးပြီးတော့ကျွန်တော်တည်ရမလားရုံရုံကြီးကြီးနဲ့အာလှုပ်ပါဆက်လှုပ်ပါဗျာပြောခဲ့ပြီးကျွန်တော်တကယ်လက်တွဲခေါ်ပေးတဲ့သူတွေအဲ့လိုမျိုးပေါ့နော်ရုံအားပေးပြီးလက်ခံပြီးတော့ယုံကြည်ပေးတဲ့လူတွေကိုလည်းကျွန်တော်ကဒီကနေကျေးဇူးအများကြီးတင်ပါတယ်ပြီးတော့အခုမှကျွန်တော်ကိုဒါမြင်နေကျွန်တော်အခုမှဟိုပြောပြောအားပေးကြတယ်ကျွန်တော်အတန်ဟိုပေါ့နော်လက်ခံကြတယ်ဆိုတော့ပြိသက်များပြိသက်ဆိုတာလည်းမိသားစုများအားလုံးလည်းကျွန်တော်ချစ်တဲ့သူများအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ပြီးတော့ဟိုအခုအချိန်ကဒါယောဂကြီးအရင်ပြန်ပွားနေရောလीဟိုအကုန်လုံးလည်းကျွန်တော်အိမ်မှာပဲနေနေချင်ပါတယ်ပြီးတော့လက်လည်းခဏခဏဆေးပါလို့မှာချင်ပါတယ်ပြီးတော့ပြင်သားလည်းမဖြစ်မနေသွားလည်းမတ်စတာပါလို့ပဲမှာချင်ပါတယ်အကုန်လုံးကျွန်တော်အရင်ချစ်ပါတယ်လို့ပြောချင်ပါတယ်